ခေဖုံးတော့ဝေဖတ်ဖို့နွေရိုးသားနိုင်တလောက်အမျက်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားဆဲပါခေဖုံးတော့ဝေမိုးရိပ်မိုးဦးတွေကျူးပြီးဆိုရင်ပန်းနေနေတွေပွင့်ပြီးဆိုရင်ကျွန်းချက်မရှိအယူသဲနေတတ်တော့မှာပဲကျွန်တော်တို့ရဲ့ပုံတူပတ်စာလေးတွေအကြောင်းချဲ့ကားထားတဲ့တချင်းတွေတော့တစ်ခါတလေရေးပြဆိုပြပါတယ်ပိုးပလန်လေးတကောင်သူ့အတောင်ပန်းတွေကိုချွတ်ချလိုက်လို့ပေါ့ဘဲလူတွေအမြင်မှာပေါ့ပါနေပေမဲ့သူ့လေးလံဖိစီးမှုနဲ့သူပါခေပုံတော့ဝေဒီလိုကြောင့်သာကျွန်တော်မိကိုရှာဖွေတွေ့ရှိခဲ့ပါတယ်ကံသုံးဆင့်ကိုရောက်ဖြစ်ခဲ့သေးတယ်ရေလိုင်းလာရာတိုင်းရေမိပင်လေးတွေဆက်လက်ရေရှားနေကြရေလက်ကျွမ်းကငှက်တွေအရင်လိုတေးတေးဖောင်ဖွက်နေကြတရားပြက်ကြီးရဲ့လက်ကြံတိုင်တွေကရေလယ်မှာထိုးထိုးထောင်ထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်အင်မတန်အထီးကျန်လာပေမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတဲ့တချို့လူတွေအတွက်လမ်းခွဲတယ်ဆိုတာလွယ်လွန်းပါတယ်ကို့အိမ်ကိုကိုရှင်ပြီးထပြန်ကြရုံပဲခက်တဲ့ခင်ဖုံးတော့ဝေရဲ့မအောင်မြင်ခဲ့တဲ့မြောက်ရက်ကကျဲတွေဒူဝင်ကျဲကိုစိတ်နာသလိုဘယ်သူငိုနေတာလဲကွယ်ဒီမှာတိတ်ခတ်တယ်ကပြိုနားကတစ်ပင်လေးတော့မရှိရှာတော့ဘူးအဲ့ဒီလိုဆိုမှဖြင့်သူ့တင့်မြင့်တွေမှာညှိနေခဲ့ဘူးတဲ့ကျွန်တော်တို့ရဲ့စကူလေးလေးလည်းမရှိတော့ဘူးပေါ့နောက်ဝတ်ထားတာလို့ကြီးကျွန်တော်စိတ်မှာထမ်းမိနေသေးတယ်ချစ်တဲ့ရှင်သိတွေအားလုံးသုံးငယ်ဖြစ်သွားတဲ့တော့ဥနှုတ်ဆက်ပါတယ်ဟယ်လင်ကဲလာပြောတဲ့အတိုင်းဆိုရင်ခေပုံးတဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မဲမပြောကအကြာကြီးစောင့်နေမှာမို့လို့လဲရှေ့ကိုသွားနေတဲ့ယထာမှာနောက်ပြန်ထိုင်စီရင်ဝိကာချင်းဆိုတာကိုပိုနားလည်လာရတယ်မစလီပင်တန်းတွေတရွရွကြံခဲ့ပြီဖဲချိုးရောင်စုံတွေကြံခဲ့ပြီဖိုးချိုတချင်းတွေကြံခဲ့ပြီပန်းတင်ချိုင်းကစောင့်နေမယ်ဆိုတာတွေကြံခဲ့ပြီကြောင်းသားကက်ပြပြီစပိန်ငါလို့ရတဲ့ဆိုင်လေးတွေကြံခဲ့ပြီဟိုနားကတချင်းစတဲ့နဲ့နေရာဒီနားကအချစ်စတဲ့နဲ့နေရာအားလုံးကြံခဲ့ပြီဘသူခေါ်တယ်မှကြားရလို့တော့မဟုတ်ပါဘူးရွာရိုးကိုပေါ့ကျွန်တော်လျှောက်သွားနေခဲ့တာဆယ်စုနှစ်တခုစာတယူစနာနှစ်ယူစနာခြေရာတွေတောင်ပြာလို့ပင်လယ်ပတ်ပင်နဲ့ကျွန်းချိုကျွန်းကြားမှာအိတ်တဲ့အခါအိတ်တယ်တခါတလေကမ်းခြေတွေကြောက်ညိုနန်းဆောင်မြင့်တွေခရုကုန်တွေဖွဖွေးလို့အောင်ခင်ထားတဲ့ရိုးမြကြလမ်းကလေးတွေတခါတခါစံပြလွတ်နဲ့ခင်တန်းตาရတွေခေဖုံးတော့ဝေလို့လူစကားပြောတတ်တဲ့ပန်းဖွန်လေးတွေတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတဆောင်းတွင်ကျွန်တော်ပြောသလောက်နေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထီခရုံးဝင်လေးကိုရှက်တတ်မှာတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုရင်လူတခြားအိမ်မက်တခြားပဲတခါတခါတော့ခေါင်းစဉ်ပေါက်ပြွက်ပြက်နဲ့စစ်မှန်လန်းကြတယ်အရင်နီးကိုတုံးပြီးမုန်းချင်တိုင်းမုန်းနေကြတဲ့ညီအကိုတွေစိတ်ဆရာနဲ့လူသက်သမားနှစ်ကိုခွဲထားကြသူတွေတခါတလေမုတ်တုံွယ်ရာရှိုးတွေညောင်တွေကွန်ကရစ်နာကျနေတဲ့မြို့ပြတွေတခါတခါစိတ်လိုက်မှန်ပါငိုဖို့မရှိတဲ့ထွက်ခုံတွေဒီလိုအရေးကြစနစ်နဲ့ကျွန်တော်ကြပြဆရာဖြစ်လာခဲ့ပုံရပါတယ်မိကပါရေခေဖုံးတော့ဝင်ရေဟောဒီလိုရတုဆိုးတွေလင်္ကာပြက်တွေနဲ့သေးနှုတ်သူရဲ့ဆက်တာမှုမှာပျော်နိုင်ကြပါစေပုံမှန်ပါပဲ
ခေဖုံတော့ဝင်ပြစ်တာပြစ်တာပြောဘူးတလို့စေကံပြပြတိုင်းအချိန်မှန်မှန်စားခိုင်းတာတို့စီကရက်တွေအပိုအဆက်တွေလျှော့ခိုင်းတာတို့ဘယ်ချိန်တည်းကဒီလိုစောက်အောင်တာလဲဆိုတော့နှုတ်ဝတ်တော်နဲ့ရုပ်ရှင်ယုံတဲ့နေ့ကပေါ့လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလဲကြဘူးခေဖုံတော့ဝင်ခုနှစ်တွေတက်ကရက်တွေဒါတွေကိုပဲထက်ထက်မေးနေတယ်ပြီးတော့ဆုံးလုံးကန်းနေသူကရှုမြော်ခင်းကိုကြည့်တယ်လို့ကျွန်တော်ကိုသူတို့ကြည့်ကြတယ်အားလုံးကိုရွံ့ရွံ့ချွတ်ချွတ်အရှုံးပေးလိုက်ပါတယ်မနေ့ကကိုဒီနေ့လို့စိတ်မထင်လာရင်အားလုံးလွမ်းထက်သွားကြပါလိမ့်မယ်ခွန်လွတ်နေကြကမ်းပါတွေကိုတိုက်စားဖြိုချခဲ့တယ်မြင့်ကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီလတောင်းကတစ်တပင်ဖြစ်ပါတယ်တောင်းမှန်ပါတယ်ဒါကကျွန်တော်ပွင့်စေခြင်းနဲ့စနေရောင်ပန်းတပွင့်ဖြစ်ပါတယ်ခင်ဖုံတဝေလောင်ရည်နေမှာလဲကျွန်တော်သိပါတယ်ကြည့်နေတဲ့လူတွေနှမျောသွားတဲ့အထိရဲတက်ပြုံးတက်တာလဲကျွန်တော်သိပါတယ်အလွယ်တကူထုတ်သုံးမိတိုင်းအလွန်ဟာအန္တရာယ်များလာတယ်။နှွေလေယူးတွေဇဝေဇဝါနဲ့တိုက်နေကြပြန်ပါပြီ။အလွန်အကျွမ်းစွန့်စားရတဲ့အရက်မှာသူ့လုံကလုံကျွန်တော်အရင်လိုပါပဲခေဖုံတော့ဝေဒီတညလဲအရင်ညကဆူတောင်းလို့တခါတော့ပဲထပ်တွေ့ခြင်းမိပါတယ်။နှုတ်ဆက်ဖို့ပါ။တန်းတက်